ยู ดึ ਨੇ บาบี้ดูแลดีดาတော့ကျွန်တော်အတင်းပေးစားတော့ပါဗျာချစ်ကျွန်တော်တို့ကခြေတယ်သူတို့ဆွဆွကြီးခြေတယ်ကျွန်တော်တို့ခြေတယ်နဘာလုံးနေစတော့ဆော့တယ်အရန်ဆော့တယ်နဘာလုံးနေခုံးဖို့စီအဲ့လိုဝါစားကျွန်တော်တို့ကြောင်းရအောင်အဲ့လိုဆော့ကြတာပေါ့နော်တော်ဘူးတော့တယ်ကြီးတွေအဲ့ရအထိုင်းကျွန်တော်ညောက်ကနေဖြတ်ရှာပါမသိလို့သာညနာလေးလဲပြပါအဲ့တော့ဘောနော်ဟာကောင်းတယ်မှာတော်ဘူးတော့တယ်နေဘသူပါတယ်ပ
ကိုယ်နဲ့ကကြရတယ်နော်ဟုတ်တယ်ဟုတ်တာကိုကတော့မိသားစုဘဝနဲ့ပေါ့လေဒါလူပြိုကြီးတင်လူပြိုကြီးလူပြိုကြီးလူတကယ်ချင်းလူမျိုးလေးမြင်ပြီဟောယူသိနေပါပြီသူလည်းဒီကတော့ကျွန်တော်အတင်းပေးစားတော့ပါကျွန်တော်တင်းပေးစားတော့ပါကျွန်တော်သူသူ့တွေ့ရအများနဲ့ပြောရ generation ပဲပါ generation မရှိတော့နော်အဝေးလူကျော်ဆိုရင်သားချီချင်တယ်ဘယ်မှာလဲသမီးချီချင်တယ်အဲ့လိုပြောသူမိသားတွေတွေ့ကြတယ်အဲ့လိုပဲနောက်တယ်ဒါတော့ generation တစ်ဆက်ထားခဲ့ရမယ်လေဒါကိုသားသမီးဆိုတာကျွန်တော်တို့ကပြုစုပြုထားမယ်သူတို့မလုပ်မအားဘူးဆိုလားတာလာကိုရိုနဲ့ဥရိုနဲ့ရရအောင်အဲ့လိုမျိုးလုပ်မယ်အဲအဲ့လိုမျိုးတွေပေါ့တယောက်တယောက်အမှုပြရမောင်မတွေညီကိုတွေကိုတယောက်တယောက်ဖေးမပြီးတော့ကုညီရမှာပေါ့ဒါကျွန်တော်ရဲ့စိတ်ထားပါလားဟုတ်ကဲ့အဲ့လိုမျိုးပြန်ကိုဝေလူကဘာပြောလဲသူကတော့စူးစမ်းမယ်စူးစမ်းမယ်ပေါ့ကိုကတော့ပြောနေတယ်ကိုကဘယ်လိုလဲဒါကျွန်တော်လည်းဒီဘက်ကစီကပါလေးတစ်ခုပြေအောင်လုပ်နေတယ်ပေါ့နော်အဲ့ဒါလေးပြီးသွားရင်တော့ကျွန်တော်စူးစမ်းပါမယ်ပေါ့နော်ဟုတ်ဟုတ်အဲ့တော့ဟိုဖြစ်လာမှာပါဟုတ်တယ်သူတို့ဆိုတာဖြတ်နေတာတိတ်ပြီးတော့ဗောလေဟိုနည်းနည်းရှိတာတိတ်မတွေ့ရဘောလေခုခေတ်နောက်ပိုင်းဆိုပြီးနည်းနည်းခြေကြမျိုးပိုင်းမျိုးရှိတယ်ဗောအခုတို့ခေတ်တုန်းကကြာအဲ့လိုမျိုးတိတ်ကျွန်တော်တို့ကခြေတယ်သူတို့ဆွတ်ဆွတ်ပြီးခြေတယ်ကျွန်တော်တို့ခြေတယ်တရားနဘာလုံးနေသူတို့ဆော့တယ်အရန်ဆော့တယ်နဘာလုံးနေခုံးမိုးစီးတယ်အဲ့လိုကစားကျွန်တော်တို့တောင်းတောင်းအဲ့လိုဆော့ကြတာဗောနော်ဟိုတုန်းကတော့အဲ့တော့ဟိုပြီးတော့ကျွန်တော်တို့ကရှူတင်စုံနေပေါ့နော်ဒါခုနကတော့ကျွန်တော်တို့စရိုက်တဲ့အချိန်ကိုပြောတာပေါ့နော်နောက်ပိုင်းမှာကျွန်တော်တို့ရှူတင်နေစုံရတယ်ဆိုရင်ဘာလို့ကြရလဲဆိုရင်ကျွန်တော်တို့တယောက်နဲ့တယောက်ဟိုဘက်ဒီဘက်မှာကျွန်တော် supporting ဝင်လောက်တာပေါ့နော်တခါကျရင်အော်တိုရိုက်နေအဲ့ဒါမှဟိုတော်ဘူးလာလို့တယ်သူကနောက်နေပြက်ကနနတော်ဘူးတော့သေးကြီးတွေအဲ့ရအထိုင်းကျွန်တော်ယူနောက်ကနေဖြတ်ချအောင်ပါမသိလို့သာညနာလေးလဲပြပါအဲ့တော့အဲ့လိုပေါ့နော်ဟာဟိုကားထဲမှာတော်ဘူးစုတ်တယ်နဲ့ဘယ်သူပါတယ်ပေါ့နော်အဲ့အဲ့လိုတွေပေါ့ဘာမှမဟုတ်ဝင်စကြတာဟုတ်ကျွန်တော်တို့တဲမှာတငယ်ချင်းတွေရှိပါတယ်ကားဆိုလဲနော်အဲ့လိုပဲနော်တယောက်တယောက်ဝေရဲပေးကြတယ်ကျွန်တော်တို့တငယ်ချင်းတွေထဲမှာသူရဲ့ကျွန်တော်ဝေရဲအဲ့လိုခင်ဗျာခင်ဗျာမျိုးကအတူတွဲရဲခဲ့ရတဲ့သူတွေရှိပါသေးတယ်ပေါ့နော်သူကတော့ရှိုင်းအောင်တို့ကျော်တက်တို့ပေါ့တို့တော့လည်းသူကဟိုပါပေါ့စီနီယာတော့ကြတယ်ကျွန်တော်နဲ့စီနီယာကြတယ်တငယ်ချင်းတွေပါတငယ်ချင်းတွေပါပဲသူတို့လည်းအဲ့လိုပဲပျော်ကြတယ်ပေါ့ဒါပေမဲ့နေ့လုံးမရှိကြတော့ဘူးမရှိကြတော့ဘူးစိတ်မကောင်းပါပဲဟုတ်ကဲ့ရန်ချင်းကိုလူကကျွန်တော်ကတွေ့ခဲ့တီးခဲ့တာကျွန်တော်တို့နှစ်ယောက်က97လား90နှစ်လားအဲ့ဒါစပြီးတော့သူတကားရိုက်ကျွန်တော်တကားရိုက်အဲ့လိုမျိုးစပြီးဖြစ်လာစရိုက်တွေကကျွန်တော်နှစ်ယောက်ကအတူတူကိုမြင့်လေးကိုမြင့်လေးကလည်းအတူတူဒရိုက်တာကလည်းအတူတူအတူတူကုမ္ပဏီတစ်ခုစီကလည်းကျွန်တော်တက်သွားကြတာတစ်ခုစီကတက်သွားတယ်ဒီဒါပေမဲ့ဟိုလူကြမ်းတွေကစအကုန်လုံးအတူတူပဲသူနဲ့ကတော့ဟိုဘက်ရှူတင်ဒီဘက်ရှူတင်တယ်အဲ့လိုမျိုးအဲ့လိုမျိုးငယ်တကယ်ချင်းလို့ဖြစ်နေကြပြီကျွန်တော်97ဆိုတော့ကြာပါပြီကျွန်တော်တို့ကအခုပရာဟိတလုပ်တယ်ဆိုတော့ကိုလည်းလုပ်မယ်ပေါ့နော်အဲကိုကတော့သူ့လိုမျိုးတနိုင်ငံလုံးမလုပ်နိုင်ဘူးကိုအတများတော့မဟုတ်ပါဘူးကိုလူမျိုးကလည်းကိုပါမှဖြစ်မယ်ဆိုတော့အဲ့ဒါလည်းကိုကရှင်းလင်းထွက်ပြီးတော့တိုက်ပွဲဝင်ရတာပါအဲကျန်တဲ့နေရာတွေလည်းကျွန်တော်တို့လုပ်ဖို့အစီအစဉ်ရှိပါတယ်ရှမ်းပြည်နယ်တို့ကချင်ပြည်နယ်တို့ကျွန်တော်တို့ဝင်ရသိမတတ်နိုင်သေးလို့ချင်းပြည်နယ်တို့အဲကရင်ပြည်နယ်တို့မွန်ပြည်နယ်တို့အခုဘယ်နေရာမဆိုပေါ့နော်ကျွန်တော်တို့နှစ်ယောက်ပေါင်းပြီးတော့ကျွန်တော်ဒုက္ခတဲ့စစ်ဆိုတာမပါသေးဘူးဒုက္ခတဲ့ကယ်ဆယ်ရေးအဖွဲ့ကျွန်တော်တို့ကဘယ်မီးပဲဖြစ်ဖြစ်ဘာလေးပဲဖြစ်ရေးပဲဖြစ်ကျွန်တော်ဒုက္ခတဲ့အဲကျွန်တော်ခေါင်းစဉ်ပေါ့အဲ့လိုမျိုးဟိုပေးထားတာကျွန်တော်တို့ကစစ်ရှောင်းတာတွေဘာလဲခေါင်းထဲမှာမရှိဘူးကျွန်တော်တို့ကဒုက္ခတဲ့ဆိုအကုန်လုံးကူညီပါတယ်ညီကုန်တယောက်အဲ့လိုမျိုးတငငချင်းတယောက်အဲ့လိုမျိုးအစီအစဉ်နဲ့ကျွန်တော်လက်တွဲပြီးတော့ကျွန်တော်ဥကရလို့မယ်သူကဒုက္ခရလို့မယ်ဆိုအဲ့ဒါတော့မှဖုန်းနဲ့သူမလာနိုင်ဘူးသူကအစည်းအဝေးတစ်ခုသွားတယ်လို့တငငချင်းရတယ်ဟိုဒုက္ခရလို့မယ်လေဟိုတငငချင်းကဥကရလို့လဲဆိုပြီးတော့အဲ့လိုမျိုးလုပ်ပြီးတော့တယောက်ပေါင်းပြီးတော့လုပ်ကြတာပါတနည်းလောက်ရှိမှာတနည်းလောက်ရှိပြီရေကျွန်တော်တို့ဒီဟိုလည်းဟိုစစ်ဆောင်ပေါ့နော်ဟိုတိုက်ပွဲဆောင်ဒီကူညီနေတဲ့ဟိုကကျွန်တော်သွားနိုင်တဲ့ခေါက်ကျွန်တော်ဟိုရောက်ရခိုင်ရောက်သွားတယ်အဲ तू ကတော့အိမ်မလိုက်ဖြစ်ပါ तू ကမိသားစုရေးရှိတာကိုကျွန်တော်မိသားစုရေးရှိသေးတော့ဒီလိုပဲပေါ့နော်အဲ့တော့ तू ကမလိုက်ဖြစ်တဲ့ခါမလိုက်ဖြစ်ဘူးကျွန်တော်တော့သွားပြတဲ့ခါတည်းသွားပြတယ်ပေါ့နော်နောက်ပိုင်းတော့လည်းကျွန်တော်ဒီဘက်ကကိစ္စလည်းရှိတော့မသွားပြဘူးဒီကိုဗစ်ဖြစ်သွားတော့လည်းဒီအခုလို့ဆိုရင်9လလောက်ကကျွန်တော်တို့ဘလို့မှမဆုံးပြကြဘူးပေါ့နော်အဲတော့ကျွန်တော်တို့တနည်းပတ်ဆိုင်လောက်ရှိပါပြီမဆုံးပြဘူးဖုန်းနဲ့ပဲဆုံးတယ်ဒီမှာကျွန်တော်ပါတယ်နောက်ကျွန်တော်ရဲ့ဟိုချစ်ဆုံးတငယ်ချင်းဖြစ်တဲ့ဦးမောင်ကြီးမောင်ကြီးရဲ့ဒုက္ခရနေရာရဲ့သူလည်းတနေရာရဲ့လုပ်ပေးထားတယ်နောက်ဒီမှာကျကိုသိန်းမကိုသိန်းမကတော့ကျွန်တော်တို့ဒါသွားတိုင်းပါတယ်ဘာလို့ပါလဲဆိုကျွန်တော်လည်းသူနဲ့ကမောင်တော်မှာလာပေါင်းများစွာအတူတူနေခဲ့ကြရတယ်ပေါ့နော်အတူတူနေပြီးကျွန်တော်တို့ခုမှအလုပ်လုပ်နေလုပ်ခဲ့တယ်လာပေါင်းများစွာနေဟုတ်ပါဘူးနှစ်တည်းလည်းတူပါဘူးတနည်းမှာတစ်လလောက်တော့အနည်းဆုံးတူတူနေရသူနှစ်လလောက်တူတူနေရသူကျွန်တော်နေပြီးအလုပ်လုပ်ခဲ့ကြရတယ်ပေါ့နော်ကိုသိန်းမကတော့ဒီမှာကျွန်တော်တာဝန်ခံနေတယ်ခိုင်းပေါ့ကျွန်တော်အဲ့ဒါမသွားနဲ့အဲ့ဒါသွားအဲ့ဒါကဘာရှိလဲအဲ့ဒါမျိုးတွေပေါ့အဲ့ဒါသွားဖြစ်လိမ့်မယ်သူကျွမ်းကျင်လို့လေကျွန်တော်တို့သွားရတာလေသွားရတာပေါ့သူကဘာသာစကားလဲကျွမ်းကျင်တယ်ပြီးတော့ဟိုမှာရှိတဲ့
ထာနာဆိုင်ရာတွေနဲ့လေကောအဲ့ရက်ဖက်နေကောထာနာဆိုင်ရာတွေကတော့သူကျွမ်းကျင်နေပေါ့နော်အကိုသိမ့်မအကိုနေကျွန်တော်တို့သွားခဲ့တယ်ဟိုမှာရှိတဲ့အလိုလိုပြောပြစီရတော့ပေါ့နော်မောင်တော်အလိုပြောပြစီရတော့ကျောင်းမှာပဲတဲပြီးကျွန်တော်တို့ကသွားတော့ဆရာတော့ရဲ့ဟိုလက်ညွှန်ကြားမှုလက်ညွှန်ချက်တွေနဲ့သူကိုသိမ့်မအခုကျွန်တော်နေခဲ့တယ်ဗျာကျွန်တော်တို့ကဟိုအဲ့လိုလေးပေါင်းစည်းတာပေါ့ကျွန်တော
aku ni tak kulajin apa dia. Nai dah lupa lupa. Belum sih dengar kong kong mana yang wenhan lumi aku. Halan ni nai ni wen ubeh tama. Jono le nai ni wen ubeh tama. Mana ni ni jono ya mabe. Halan jono jama ya jom pipi. Baca jom pipi bono. Jono mana ni cincang jono ya mabe. No aja nai ni wen ubeh tama. Aro apa pipi nai ni wen liri. Utam pipi ubeh liri alam. Dah liri lo. Wain kuca balu bono. Hop. นี่ก็ได้อ่ะนี่อะไรจ้าซอดาโกวิดีโอเสร็จนี่ไปจ้าได้แล้วมูจิลีบ่ไม่รู้อะไรจ้าซอดาวิดีโอเลยเปียงมาจนรู้เนี่ยวิดีโอยายพูดอะไรได้ทีละนี้รู้นะจนได้บ่ท่อละเลยแม้เออจนรู้ต้องมาเป็นโควิดนะไปจนรู้ได้บ่รู้นะบ่รู้นะต่อจากเดี๋ยวก็เนี่ยแม้บ่เนาะซีว่าตาวแม้ซื้อไปจนรู้ช่องไล่จ้าดาบี้เนาะจนรู้วิดีโอนี่ไปยายพูดสิชื่อว่าเปล่าชื่อเด้อโอเคโอ้อคันเซรู้บ่รู้ว่าตะกาจีแม้พี่ตู้เยอะ โอ้บาเลบาอุกาลาอะไรอะไรโอ้จันโรยายบุสิสิสวยฮาบีบีดาพลันสวยฮาบีดาเอ้ากูรู้เชื่อว่าเราจันโรนัสโซนัสโซไรกันเนาะขนาดเราเนาะเรายายลุโรยาไปบ่ยายลุยายอะไรแทนเป็นหน้าตัวพี่ทำเลยสุดแต่หน้าเราไม่ได้ชีวิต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 เราไม่ได
ไอ้เนี่ยเมนานเนี่ยยกไปเปล่าอตุย้ายได้เลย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 เ
mà đó cho nó rút về chẳng nghe bị đó thế cha đó soi gì bà gan này bị đó từ tới miệng xíu ai bị béo đó này bọn nó tại sao cho nó rút nghe cái này á biểu hiện cao nữa chỉ nên xíu cái đấy xây số cái đấy chỉ nên xíu cái đấy nó để mà biến đấy cha để mà biến đấy cha này đấy cha này tại sao bà mấy vị nghe từ nghe chứ nghe mong sủa cho nó chỉ mà bao nhiêu rồi đấy nghe chúng nghe nào thì bù tiền cha đấy đi học cháu này đi học bù tiền cha đấy bù tiền gì khán giả cha đấy bọn nó thế là người tiền rồi đó cho nó rút mấy suy vậy, tăng nghề chứ, như cái cô ấy suy ra là quá bài rồi, mấy suy suy ra lùng ngay à, bằng tiền này đủ đủ về, tăng nghề chứ suy ra rồi, nghề chung nghề nào bù tiền mà, như cái cô suy ra rồi, tất cả bây giờ là, họ đem là đào như cô luôn cho nó tận mà đào, đào tôi ấy đồ ta xem mà không bảo, đào tăng nghề chứ mà không bảo như cô đi vào, ok vào, yêu yêu đi theo vào chứ, ok, cô dân này là, cô dân này cả, tôi nghĩ lên bài gì rồi, bài, tôi nói là mà mì đấy, không được, bé phun này là sẽ ra cô à mà nhà nó mà đẹp đi đó, cho nó cái gì đó, cô nên thay đổi gì đó, cho nó nên đi lên à, lại lại, cô thấy sao đó thì mình lại phiền đi đó, rồi anh lại phiền đó, anh thấy nhà mà mua đi vào rồi bọn nó, nay xin đi đó, rồi cô nên thế, anh đi đâu mà mua đi vào đó, tiền nhà đó, cá sen tôm mà, bọn nó cá là biết, anh chưa, tôm nó mà rồi, cái anh đi đó rồi đi đó, hay là cao, nó nào cái này sen tôm nào, trên đó ấy. Cô cô nít thế kệ, nít này, tôi học đúng không đó? Cả nô này đúng không đó? Ai nãy nhảy khỏi đây đâu cả này? Thôi còn vài giờ đâu, nô mà luôn nha, ok, biết rồi. Nhà đây là nô này, à bây giờ là tôi cho nó, nhà nó phong yên trong mà bọn nó cho nó tê đấy, à nhà nó phong yên trong, giáo thì cho nó nãy nhảy khỏi đây đâu cả này, tôi nghe trả lại bọn nó hay lâu dài. Bây giờ này, bây giờ, năm mai. Cho ra bọn tôi mà lâu xin mẹ. Sao miền này phiêu đi thà đấy, vui này, vui vui ai này chứ nó, vui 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 này khổ yếu đấy thì, à sao sống mày này, sao sống mày, cái gì đấy, cái nhà nó gì, nhà nó gì, chỗ, vui vui đi, ai phụ nhau là chú chú mày này, chứ nó nhà bên đây là, ông đi nào gì lại là được khui, nó nhà nó phụ nhau, phụ nhau là tụi nó bao công mà này, chứ nó ai phụ mu chú này là miền Nam phía là chả là, nào mà đi về biển rồi ta cháu nó, nó hồ ấy nó, ấy này mà ngang là. Ấy nó hát, anh hát luôn bây giờ, cho nó khí cả, phong cho mọi người đấy à, họ đây là mặt trận này, anh nói thì, nãy mà họ đây đã khui luôn hoa bút rồi là mặt trận này, anh lúc vừa đi à, cho nó dùng cái này, bộ camera rồi là phu nó, biên lại, anh lúc camera này, cái bộ pô lại, piao lại rồi, cái này mê lại, ta thì mê lại, anh lúc,
highlight the sea, hello, come over there, now gonna chase that, mean I'm a new general, I don't know. They get life, one at two dollars, yeah, there's a lot.